အားလုံးပဲမင်္ဂလာပါကျွန်တော်တော့ဝတ်သုံးမြင်မိပါခင်ဗျာကျွန်တော်ဒီနေ့ဖတ်ပြပေးသွားမယ့်ဝတ္ထုကတော့ဆရာမင်းဝီရဲ့ဝတ္ထုတူပေါင်းချုပ်စာအုပ်ထဲမှာဥစ္စာဆောင်မှလေးမစောနန်းဆိုတဲ့ဝတ္ထုကိုဖတ်ပြပေးသွားဖို့ဖြစ်ပါတယ်ဥစ္စာဆောင်မှလေးမစောနန်းကိုဖိုးဘတို့အိမ်တို့ကျွန်တော်ဝင်သွားသောအခါကိုဖိုးဘကိုမတွေ့ရမစိမ့်မြနဲ့ဦးချစ်တို့သာစကားလက်ဆောင်ကြလျက်ကိုဖိုးဘ၏အမေမုံကတရောက်၌ထိုင်ကဆက်လိလိနေသည်ကိုတွေ့ရလေသည်ကျွန်တော်ကိုမြင်သောအခါအမေမုံကလာလာထွန်းရနေ့တကယ်ချင်းဖိုးဘတော့ဆရာတော်အခေါ်ခိုင်းတာနဲ့တွားလျက်ကွယ်ဟုပြောကအထိုင်ခိုင်းလေသည်ဦးချင်းနှင့်မစိမ့်များတို့ကမူကျွန်တော်ကိုတစ်ချက်လမ်းကြည့်ပြီးလျင်စကားဆက်၍သာပြောနေကြလေသည်ဦးချင်းမှာရွာဦးကျောင်းမှကပ္ပိယကြီးဖြစ်သည်မစိမ့်မြကကိုဖိုးဘတို့ကောင်းရင်အိမ်မှာအပြူကြီးဖြစ်လေသည်မစိမ့်မြကဒါဖြင့်ဥပစင်းလေးကိုကုဖို့ဆရာတော်ကပယောကဆရာကိုခေါ်ခိုင်းတော့မယ်ပေါ့ဟုဆိုလိုက်သည်ဒါပေါ့မစိမ့်မြရဲ့ဒီတိုင်းကြည့်နေလို့ဖြစ်ပါမလားဥပစင်းလေးကိုအုတ်ဆက်ဆောင်တွေကလိပ်ပြာနှုတ်သွင်းရင်မခတ်ပါလားဟုဦးချစ်ကပြန်ပြောလေသည်ဟုတ်တာပဲရှင်ရှင်တို့ဥပစင်းလေးလည်းတနာစရာပဲနော်ဘာကြီးချစ်တို့เจ้าကအန်ရဲ့များလာပါတယ်တော်သူခမဒီเจ้าရောက်မလာရင်ဒီလိုဖြစ်မှာမဟုတ်ဘူးအိုးဒါကဒီเจ้าရောက်လာလို့ရေမဟုတ်ပါဘူးဒီပြင်ဥပစင်ကိုရင်နေလဲရှိတာပဲသူ့ကြမှာဖြစ်တာတော့ဘဝကပဋ္ဌာန်းဆက်ပဲထင်မှရဲ့ကွယ်အင်းဟုတ်တော့လေဟုတ်တယ်နော်အရင်ဘဝကဥပစင်လေးနဲ့ခင်မြတ်လာတို့တခုခုတော်ခဲ့ပြီလားမှမသိပဲသူတို့နှစ်ဦးပြောနေဒီမှာဥပစင်လေးဥကုမာယအကြောင်းပင်ဖြစ်သည်တရွာလုံးကလည်းထိုအကြောင်းကိုစိတ်ဝင်စားစွာပြောလျက်ရှိကြလေသည်ဥကုမာရမှာဤရွာဇာတိမဟုတ်မြို့မှပြောင်းလာသောဥပစင်လေးဖြစ်သည်အသက်ကလည်းငယ်ငယ်နှုတ်သွက်အာသွက်ကလည်းရှိခေတ်ကလည်းဆန်သဖြင့်တကြောင်လုံးတရွာလုံးနဲ့ခင်မင်ရင်းနှီးသူဖြစ်သည်အထူးသဖြင့်မိမများနှင့်အကျွမ်းတဝင်ရှိသည်မစိမ့်များတို့ပရိကြီးအဖွဲအားသူကပင်ခေါင်းဆောင်သည်သူပြေးယူလျင်ဥပစင်းလေးကအတန်ကတအားကောင်းတာပဲကွယ်ဟူ၍မစိမ့်မြတို့ကချီးကျူးကြရသည်မှာအမောပင်ဥကုမာရမှာခေသူမဟုတ်အင်္ဂလိပ်စာကိုလည်းအတော်တန်ခောက်မိသည်ဥဖိုးဘ၏ဥထုံငိမ့်အဘိဓမ္မကြီးကိုမကြာခဏငားယူကလေးလာတတ်သည်သူကိုကြည့်ပြီးကျောင်းမှကိုရင်များကလွန်စွာအားကြခဲ့ကြသည်ဥကုမာရသည်ကျွန်တော်နှင့်လည်းအလွန်ရင်းနေသည်ကျွန်တော်ထံမှဝိတ္ထုမဂဇင်းများကိုအမြဲငှားယူဖတ်ရှုလေရှိသည်တခါတည်းရန်သူကြိုက်နှစ်သက်သောစာအုပ်များကိုတောင်းယူထားတတ်သည်ဥက္ကုမာရသည်ဒီလိုနေထိုင်လာခဲ့ရာမှလွန်ခဲ့သည့်3-4လခန့်ကစ၍အနေအထိုင်ပြက်လာလေသည်သူသည်ညအချိန်မတော်တွင်ကျောင်းပေါ်မှမကြာခဏဆင်းသွားတတ်လာသည်အစ၌ဥချစ်တို့ကကုရီသွားတတ်သည်ဟုသာထင်မှတ်ခဲ့ကြသည်သူကိုမေးကြည့်သောအခါတွင်လည်းဒီအတိုင်းပင်ပြောလေသည်ကြာသောဦးချစ်တို့မှာတင်္ကာမကင်းဖြစ်လာသဖြင့်တိတ်တဆိတ်လိုက်လံချောင်းမြောင်းကြည့်ရှုကြသည်ဦးကုမာရသည်ကုရီတို့သွားသည်ကမှန်သည်သို့သောအပီးတွင်ကျောင်းသို့ပြန်မလာသေးပဲရွှေကူဇေဒီပြက်ကြီးစီတို့ဆက်၍သွားသည်ကိုတွေ့ကြရသည်ဦးချစ်တို့လည်းမျက်လုံးမျက်စံပြူးသွားကြသည်ရွှေကူဇေဒီမှာပျက်စီးယိုယွင်းနေပြီဖြစ်တော်လဲအလွန်တရာပင်သတင်းကြီးလာသည်ရွာထဲတွင်သတင်းဖြစ်ပွားနေသည်မှာထိုဇေဒီကိုမြမမင်းလက်ထက်ကမြို့ဝင်တဦးတဲခဲ့သည်မြို့ဝင်မှာမင်းတန်တင့်သည်ဖြင့်ဤရွာသို့တာမယားများကိုပါခေါ်ပြီးတိန်းဆောင်ပုံအောင်နေရသည်မကြာမီဘရင်ကဖမ်းမိသွားသည်ဖြင့်မြို့ဝင်နေတကွတာမယားကိုပါကွက်မြက်လိုက်လေသည်ကွက်မြက်ခြင်းမခံရမီမြို့ဝင်သည်အဖိုးတန်လက်ဝဲတစားတို့ကိုဖုံးတော်ကြီးအားအံ့နံပြီးရွှေကူစီဒီကိုတိဆောက်ပါရန်မှာကြားခဲ့လေသည်ဖုံးတော်ကြီးလည်းမှာကြားချက်အတိုင်းလဝတ်တစားတို့ကိုဌာပနာပြုပြီးရွှေကူစည်ဒီကိုတိဆောက်ခဲ့လေသည်မြို့ဝမင်းနဲ့တာမယားတို့အနက်အလွန်တရာချောမောလှပသောတမိပြူခင်မြက်လာမှာလဝတ်ယရနာတို့ကိုစိတ်ဆွဲပြီးလျင်ဤစည်ဒီတွင်ဥစ္စာဆောင်ဖြစ်ကစောင့်လျက်ရှိနေသည်ဟု၍ဖြစ်လေသည်ယခုကဲ့သို့ဥက္ကုမာရကညအချိန်မတော်ရွှေကူစည်ဒီပြည့်စီတို့သွားသောအခါအားလုံးကပင်ဥစ္စာဆောင်ခင်မြက်လာနှင့်တစုံတစ်ခုတော့ဖြစ်နေပြီဟုထင်ကြီးပေးကြလေသည်ပေးကြသည့်အတိုင်းလဲတနေ့ညကဥချစ်တို့လိုက်လံချောင်းမြောင်းကြည့်ရှုသောအခါလာတာတာတွင်ဇေဒီပြက်အနီး
ခရီးပင်ဘေး၌ဥပဇင်းနှင့်မိမတူကိုလမ်းမြင်ရလေသည်မိမမှာသပင်ဖားလျာနွဲ့နွဲ့နောင်နောင်နှင့်အလွန်ချောမောလှပပုံရလေသည်ဦးจิตတို့လည်းတိလိုသောနှင့်အနီးသို့ပြေးသွားကြည့်သောအခါထိုမိမသည်ဇေဒီကြားစီသို့ရုတ်တရက်ပြေးလွှားပျောက်ကွယ်သွားပြီးဥကုမာရတဘာထဲသာကြံ့ရက်ခဲ့သည်ကိုတွေ့ရလေသည်ဥကုမာရသည်ဦးจิตတို့ကိုတွေ့သောအခါမျက်စိပြူးကြောင်ကြောင်နှင့်တတိမေ့သလိုဖြစ်လျက်ပါဇက်ကလည်းခင်ခင်ခင်မြက်လခင်ခင်နဲ့ရောင်ရမ်းပြောဆိုနေသည်ဦးချစ်တို့လူစုကဆရာတော်ဤចောင်းသူခေါ်ကမန်းမှုတ်ယူတော့မှတတိပြန်လဲလာခဲ့လေသည်ယနေ့မူဦးကုမာရအတွက်ဆရာတော်သည်စိုးရိမ်သဖြင့်ရွာတစ်ကြီးစီမှပယောဂဆရာဦးတီလာကိုပင့်ခေါ်၍ကုသရန်စီစဉ်နေလေသည်ဘာကြီးချစ်မနေ့ညကတော့ဥပဇင်းចောင်းကဆင်းသွားသေးလားကျွန်တော်လည်းမနေနိုင်သဖြင့်မေးမိသည်မစင်းဘူးကွတို့လည်းစိတ်မချတာနဲ့တတိထားပြီးအိတ်တာပါပဲနို့ဘာကြီးချစ်တို့ရွှေကူစည်ဒီဘက်စီကိုရောမကြည့်ကြဘူးလားလာတာညမှာခင်မြက်လာထွက်လာခြင်းထွက်လာမှာကျွန်တော်ကထပ်မေးမိသည်တို့လည်းကြောင်းပေါ်ကလှမ်းကြည့်တာပဲကွဘာမှတော့မမြင်ရဘူးဒါပေမဲ့တခုတော့ထူးတယ်ထွန်းရရေးတကောင်လောက်မှာကြောင်းအောက်ကခွေးတွေဥလိုက်တာမပြောပါနဲ့တော့အဲ့ဒါခင်မြက်လာလာတာဖြစ်မှာပေါ့တော့နာနာဘာဝဆိုတာလူတွေကမမြင်ရပေမဲ့တရိစံတွေကမြင်ရတာပဲမဟုတ်ဘူးလားအမေမုံမစိမ့်မြကသူ့ထင်မြင်ချက်ကိုပေးရမှအမေမုံကိုလည်းလှမ်းပြောလိုက်သည်အမေမုံကမူပြုံးယုံသာပြုံးပြပြီးဘာမှပြန်မပြောပဲဆက်လက်ကိုသာတွင်တွင်လိတ်နေလေသည်ကျွန်တော်လည်းအမေမုံကိုတစ်ချက်လှမ်းကြည့်ကစိတ်ထဲ၌ထူးခြားသလိုလိုဖြစ်သွားသည်အမေမုံမှာအသက်60ခန့်ရှိမုတ်ဆိုးမကြီးဖြစ်သည်အလုံးမေသဘောတကားရကောင်းသည်ဟော်ဟော်ယူယူလည်းရှိသည်ကျွန်တော်တို့စကားဝိုင်းဖွဲ့ပြောလျင်အမဲဝင်၍ပြောတတ်သည်ယခုနှုတ်ဆက်နေသည်ကိုတွေ့သောအခါကျွန်တော်သည်စိတ်ထဲ၌တမျိုးဖြစ်သွားသည်မင်းညကလည်းကိုဖိုးဘမစိမ့်မြနဲ့ကျွန်တော်တို့သုံးဦးညှင်းတဲ့သည့်အထိဒီအကြောင်းကိုပင်ဝိုင်းဖွဲ့ပြောကြသေးသည်ဒီတုန်းကလည်းအမေမုံကဘာမှဝင်မပြောဘဲနေသည်ကိုပြန်လဲအမတ်ရမိသည်ဘာကြောင့်မြန်ဥပဇင်းတို့အကြောင်းပြောလျင်အမေမုံသည်နှုတ်ဆက်၍နေရပါလေ။ကဲကဲစကားကောက်နေလိုက်တာငါလည်းပြန်အောင်မှာပဲဆရာတော်ကမျှော်လိုက်ရော်မယ်။ပြောပြောဆိုဆိုနဲ့ဥချစ်သည်နေရာမှထကာကျွန်တော်တို့ကိုနှုတ်ဆက်ပြီးထွက်သွားလေသည်။မစိမ့်မြကလည်းအမေမုံကျမလည်းပြန်အောင်မယ်ထမင်းဟုတ်တယ်ထားတာဒီအတိုင်းထားခဲ့ရတယ်။ဘာကြီးချစ်လာလာတွေ့တာနဲ့ဥပဇင်းလေးအကြောင်းသိချင်လို့လာခဲ့တာဟုပြောကာကျွန်တော်ကလည်းနှုတ်ဆက်ပြီးလျင်နေရာမှထသွားလေသည်ကျွန်တော်ကမပြန်သေးအမေမုံဘေး၌ထိုင်ကကြံ့ရစ်လေသည်ကျွန်တော်သည်ဥပဇင်းလေးတို့အကြောင်းကိုသာစိတ်ဝင်စားနေမိသည်ထို့ကြောင့်အမေမုံနှင့်ထိုအကြောင်းကိုစကားဆက်ရန်အမေမုံကိုဖိုးဘကိုဆရာတော်ကဥတီလာစီလွတ်မလို့မဟုတ်လားမေးလိုက်မိ၏ဟုတ်ပါလိမ့်မယ်ကွယ်ဟုအမေမုံကအပြေပေးပြီးလျင်ထွန်းရနေ့အမေမြို့ကိုသွားသေးလားဟုဆိုကစကားကိုပြောင်းပြက်လိုက်လေသည်ဒီတွင်ကျွန်တော်မှမကြည်နဲ့ချင်တယ်လို့ဖြစ်သွားမိသည်ဘာကြောင့်များဒီလောက်တောင်ဥပစင်းတို့အကြောင်းကိုအမေမုံကမပြောဘဲနေချင်ရပါလေအမေမုံဥပစင်းတို့အကြောင်းကိုသတင်းစာထဲထည့်ရရင်သိကောင်းမှာပဲနော်ကျွန်တော်ကဥပစင်းတို့အကြောင်းကိုတမင်ပြန်၍ဆက်သည်ဘာလို့များနေကသတင်းစာထဲထည့်ချင်ရတာတော့ဟဲ့အမေမုံကပြုံး၍မေးလေသည်လူနဲ့ဥစ္စာဆောင်မြေတားရှိတယ်ဆိုတာထူးဆန်းတာပဲမဟုတ်လားသတင်းစာထဲထည့်လိုက်ရရင်တပြည်လုံးကြော်သွားမှာပေါ့နင်တို့ကလည်းဟဲတိတိကြကြလည်းမသိကြပဲနဲ့အိုးဒါထက်သိကြတာဘာရှိအောင်ပါလဲဘာကြီးချစ်တို့ကိုယ်တိုင်တိတိကြကြမြင်ရတယ်ဟာပဲနေပါဦးအမေမုံကမယုံသင်ငါဖြစ်နေလို့လားနင်တို့ဟာတွေကပြောရမှာခက်ခက်ခက်ပါဟဲလက်ဆက်သက်တော့အမေမုံကမယုံသင်ငါဖြစ်နေတာကိုဒါကြောင့်အမေမုံကြည့်ရတာတမျိုးဖြစ်နေတာဘာလို့မယုံတာလဲအမေမုံရဲ့တရွာလုံးကပြောနေတာပဲဟာနောက်ပြီးဘာကြီးချစ်တို့ဆိုရင်လဲခင်မြက်လာကိုတော့မြင်လိုက်ရတာပဲတရွာလုံးယူတဲ့ဟာကိုအမှန်လို့ယူရရင်မခက်ပါလားကွလောကမှာအများကမှန်တယ်ဟုတ်တယ်ဆိုပေမဲ့မှန်မှန်တာမဟုတ်တာတွေလဲမကြာခဏရှိတတ်တာပဲမဟုတ်လားနောက်ပြီးကိုရင်ချစ်တို့မြင်လိုက်ရတယ်ဆိုတဲ့မိန်းကလေးကိုရောခင်မြက်လာလို့ဘသူကအတက်ပြောနိုင်မလဲဟဲ့ဟာအမေမုံကလည်းမဟာနဲ့ထွန်းရရဲ့နင်တို့ဟာတွေက
တို့ငယ်ငယ်ကရွာမှာဖြစ်တယ်လို့များဖြစ်နေကြသလားမှမသိပဲဘလို့လဲအမေမုံရတို့ငယ်ငယ်ကဒီလိုပဲအဖေတို့ရွာမှာဥပစင်လေးတစ်ပါးနဲ့အုတ်ဆက်ဆောင်မလေးတူမေတ္တာရှိတယ်လို့ပြောခဲ့ကြတာပဲဒါပေမဲ့တကယ်တော့မဟုတ်ဘူးကွဗျာအမေမုံသည်လိမ့်လက်ဆဆက်လိတ်ကိုစီပန်းထဲသို့ချလိုက်သည်ထို့နောက်ဆက်လိတ်တလိတ်ကိုကောက်ယူကမီးညီး၍တစ်ချက်နှစ်ချက်ရှိုက်ဖွာလိုက်ပြီးလျင်တို့ငငယ်ကရွာမှာမင်းတို့ဥကုမာရာလိုပဲရုပ်ရည်ကလည်းတန့်စာကလည်းတန့်နဲ့ဥပစင်လေးတစ်ပါးရှိတယ်အဲ့ဒီဥပစင်လေးဟာရွာအနောက်ဘက်ကူပြက်ကြီးတဲ့ကအုတ်ဆက်ဆောင်မာလီနဲ့မြစ်တာရှိနေတယ်အုတ်ဆက်ဆောင်မာလီကရှမ်းမာလီနာမည်ကမတ်စောနန်းလို့ခေါ်တယ်တရင်မျိုးမျိုးပြန့်ပွားခဲ့တယ်တချို့ကလည်းဥပစင်နဲ့မတ်စောနန်းတို့ကူပြက်ကြီးနားမှာချင်းတွေ့ကြတာကိုမြင်လိုက်ရတယ်တဲ့တချို့ကလည်းဥပစင်အခန်းထဲကမဆောနဲ့တီးတူစကားပြောတံကိုကြားရတယ်တဲ့အဲ့ဒီလိုသတင်းတွေဖြစ်ပွားနေတာကတနေ့မှာဥပစင်လေးဟာတမိုင်မိုင်တရွေတွေနဲ့ဖြစ်လာတယ်အစာလဲကောင်းကောင်းမစားအဲ့အိတ်လဲကောင်းကောင်းမအိတ်နဲ့အမြဲတမ်းမှိုက်နေတာပဲမကြာခဏလဲကူပြက်ကြီးပြီးမှတဘာတဲ့သွားသွားထိုင်နေတတ်တယ်အဲတနေ့တော့အဲ့ဒီလိုထိုင်နေရကဘလို့စိတ်ဖောက်ပြန်သွားလဲမသိဘူးတခါတည်းကျောင်းဝင်းထဲကရေကန်ထဲကိုခုံချပြီးသူ့ကိုယ်သူအဆုံးစီရင်သွားရှာတယ်အမေမုံသည်တက်မတစ်ချက်ချလိုက်လေသည်သူ၏မျက်နှာမှာတစုံတစ်ခုကိုသတိရလာဟန်ဖြင့်ဝန်းနေခြင်းအသွင်ကိုစောင့်နေလေသည်အဲ့ဒါရွာသားတွေကတော့ဥစ္စာဆောင်ကခေါ်သွားတယ်လို့တောင်ပြောကြတယ်ဒါပေမဲ့တကယ်တော့မဟုတ်ဘူးထွန်းရရဲ့တကယ်တော့ဥစ္စာဆောင်ကခေါ်တာမဟုတ်ဘူးစိတ်ညစ်ပြီးသူ့ကိုယ်သူအဆုံးစီရင်သွားရှာတာပဲသူနဲ့ဥဆဆောင်မေတ္တာရှိနေတယ်လို့ထင်တာကရွာသားတွေအထင်ပဲအမှန်တော့သူနဲ့မေတ္တာရှိနေတာကဥဆဆောင်မဟုတ်ဘူးကျောင်းသားမှနေတဲ့တကြီးသမီးလေးပဲတကြီးသမီးလေးကကျောင်းဝင်းထဲကရေကန်ကိုအမြဲလာပြီးရေခတ်လေးရှိတယ်ဒါကိုဥပစင်လေးကနေတိုင်းမြင်တွေ့နေတော့ချစ်ကြိုက်မိလာတာပေါ့တကြီးသမီးလေးကဒီကိစ္စမဖြစ်နိုင်မှန်းသိပါတယ်ဒါပေမဲ့သူခမရလဲ16နှစ်18နှစ်အရွယ်ဆိုတော့ယူယူမိုက်မိုက်နဲ့ဖြစ်မိတာပေါ့သူတို့ဟာမကြာခဏကူပြက်ကြီးနားမှာချင်းတွေ့ကြတယ်တခါတလေဥပစင်လေးအခန်းထဲမှာတော့တိတ်တဆိတ်တွေ့ကြတဲ့အထိအမှားခဲ့ကြတယ်အဲ့ဒါကိုရွာသားတွေကအုတ်ဆက်ဆောင်မစောနဲ့နဲ့လို့ထင်နေကြတာပေါ့အမေမုံဒီဆက်လိတ်ကိုဖွာရှိုက်လိုက်ပြန်သည်အဲ့ဒီလိုနေကြရင်ကတနေ့မှာဒီအကြောင်းတွေကိုလုံးဝမသိရှာတဲ့တကြီးကသူ့သမီးကိုရွာထဲကကြည်ရတဲ့တူရဲ့သားနဲ့ပေးစားမယ်လို့စီမံတယ်။တကြီးသမီးလည်းဥပစင်လေးကိုအကျိုးအကြောင်းပြောပြတာပေါ့။သူ့တဘောကတော့လူထွက်ပြီးသူ့ကိုပြောင်ပြောင်ကြီးယူစေခြင်းနဲ့။ဒါပေမဲ့ဥပစင်လေးကမဖြစ်နိုင်ပါဘူး။လူတကာရဲ့တရွေးကမှပက်လက်မျိုးမှပေါ်ဆိုပြီးညင်းခဲ့တယ်။ဒါနဲ့တကြီးသမီးလည်းမိဘတဘောတူပေးစားတဲ့လူကိုစွန့်မိတ်ပြီးယူလိုက်ရတယ်။အမေမုံသည်တက်ပြင်းတစ်ချက်ချလိုက်သည်။ထို့နောက်ဆက်၍ပြောပြန်သည်ဒီလိုတကြီးသမီးလေးအိမ်အောင်ပြုတ်ပြီးမကြခင်ပဲဥပစင်လေးဟာသူ့အမားကိုသူ့မြင်လာတယ်ထင်ပါရဲ့လူကဲ့ရဲ့မှာကြောက်တာနဲ့မိန်းကလေးကိုဆွတ်လွတ်လိုက်ရပေမဲ့သူ့အချစ်ကမဖြေနိုင်မဖြောင့်နိုင်တာသိလာတယ်သူဟာမိန်းကလေးကိုအစွဲလန်းကြီးဆွဲလန်းပြီးမစားနိုင်မတောက်နိုင်တမိုင်မိုင်းနဲ့ဖြစ်နေရကနောက်ဆုံးသူ့ကိုယ်သူအဆုံးစီရင်သွားရှာတာပဲရွာကလူတွေကဒီအကြောင်းကိုဘာမှမသိရှာတော့သူ့ပြန်လွန်တော်မူတာကိုပဲဥဆဆောင်မာလီမစွန်းနှန်းကခေါ်သွားတယ်လို့လို့လက်ပြာနှုတ်သွားတယ်လို့လို့ထင်ကြတာပေါ့ကွယ်ဤတို့ပြောပြီးလျင်အမေမုံသည်ဆက်လိတ်ကိုဖွာရှိုက်လိုက်ပြန်သည်အခုဥကုမာရာတို့ကိစ္စမှာလဲဒီလိုမဖြစ်ဘူးလို့ဘသူပြောနိုင်ပါမလဲကွယ်အမေမုံသည်ဒီလိုစကားကိုအဆုံးသတ်လိုက်သည်ကျွန်တော်ဒီအမေမုံပြောသည်တို့ကိုအံ့ဩစွာဖြင့်နားဆိုင်ထောင်နေရမှနေပါဦးအမေမုံဟိုဥပစင်လေးအကြောင်းကိုနောက်တော့လူတွေကတိကြရောလားအခုထိဘယ်သူမှမတိကြပါဘူးကွယ်ဟင်ဒီလိုဆိုအမေဘုံကတိနေပါလားကျွန်တော်ကဤတို့ရုတ်တရက်မေးလိုက်မိသည်အမေမုံသည်ကျွန်တော်အားတစ်ချက်စိုက်ကြည့်လိုက်သည်ထို့နောက်မှလေးတန်ကလေးနှင့်တလုံးချင်းပြောလိုက်သည်မှာတိဆိုတကြီးသမီးဆိုတာကတခြားသူမဟုတ်ဘူးအမေမုံပဲထွန်းရရဲ့